ကိုနဲ့ဇလန်းတွေအတူတူရိုက်ခဲ့ကြတဲ့မင်းသမီးတွေအကုန်စုံကုန်ကြပြီ။ကိုပဲလူပြိုကြီးဖြစ်ကြမ်းရှိနေတယ်လို့ပြောလာတဲ့တရုတ်ဆောင်စီသွင်း။တရုတ်ဆောင်စီသွင်းကို1995ခုနှစ်ဇန်နဝါရီလ31ရက်မှာမွေးခဲ့တာဖြစ်ပြီးတော့အခုဆိုရင်တော့အသက်28နှစ်ရှိနေပြီဖြစ်ပါတယ်။အနုပညာလောကကမော်ဒယ်တင်အောင်နေ2017မှာဝင်ရောက်ခဲ့ပြီးတော့အမတီဗီ4ဇလန်းတွဲတွေကနေတဆင့်ပရိသတ်တွေသိရှိလာခဲ့တဲ့မင်းသားချော့တက်လက်လည်းဖြစ်ပါတယ်။ဒီကြီးခံရတဲ့စကားပြောပြပြမှုတွေကသူ့ရဲ့ဆွဲဆောင်မှုစတိုင်ဖြစ်ပြီးတော့ဇလန်းကျွဲတွေမှာလေကရက်တာနဲ့လိုက်လျောညီညွတ်အောင်တယောက်ဆောင်နိုင်တဲ့အပြင်ဝတ်စားစီရင်မှုကအစတိချကျူးဆိုင်တက်တဲ့မင်းသားတက်လက်လည်းဖြစ်ပါတယ်။ MTV4 ဇလန်းကျွဲတွေမြန်မာပြည်မှာအောင်မြင်မှုရရှိလာပြီးတော့ပြည်သူတွေရဲ့လက်ခံအားပေးမှုကိုရရှိခဲ့တဲ့အချိန်မှာတော့တယောက်ဆောင်စီတုံးပအဝင်ခဲ့တဲ့ဇလန်းကျွဲတွေလည်းများစွာရှိလို့နေခဲ့ပါတယ်။2018ခုနှစ်မှာတယောက်ဆောင်ပူဇော်ပြုခင်းတဲ့အတူတူထောက်လွန်ပြသခဲ့တဲ့မိုးကောင်းကင်အိမ်မက်ဇလန်တူဟာဆိုရင်တော့တနိုင်ငံလုံးအတိုင်းအတာထိအောင်မြင်ခဲ့ပြီးတော့အဲ့ဒီအချိန်ကစလို့တယောက်ဆောင်စီတဝင်းရဲ့အောင်မြင်မှုတွေဟာလည်းရှန်းရှန်းတောက်လာခဲ့ပါတယ်။ဒါအပြင်2019ခုနှစ်မှာထွက်ရှိခဲ့တဲ့နှင်းစီဇလန်တူဟာဆိုရင်လည်းအရန်ကောင်းမွန်ခဲ့ပြီးတော့ပြည်သက်အားပေးမှုကိုရရှိခဲ့တာပဲဖြစ်ပါတယ်။တယောက်ဆောင်စီတဝင်းကအမြဲတမ်းလိုလိုကျွန်တော်နဲ့ဇလန်ထွက်အတူတူတွဲရိုက်တဲ့မင်းသမီးတွေအကုန်စုံကုန်ကြပြီးကျွန်တော်ပဲလူပြိုကြီးအဖြစ်ကြမ်းရှိနေခဲ့ရတယ်။သူတို့တွေကအကုန်လက်ထက်ကုန်ကြပြီဆိုပြီးပြောပြခဲ့ပါတယ်။တယောက်ဆောင်စီတဝင်းကိုပရိသတ်တွေကအင်တာဗျူးလိုက်မှာအခြေအနေနဲ့ပတ်သက်ပြီးမေးမြန်းခဲ့ရမှာတော့စီတဝင်းကအခုချိန်မှာတယောက်ထဲပါပဲ။ချစ်သူရရင်ပရိသတ်တွေကိုအသိပေးမှာပါလို့ဆက်လက်ပြောပြခဲ့ပါတယ်။လက်ရှိမှာတော့အမှုပြညာအလုပ်တွေကိုပဲတေချာစူးစမ်းပြီးလုပ်ကင်နေပါတယ်။လက်ရှိမှာလည်းချစ်လာစွာသောအမုံဇလန်းတွဲကြောင့်ကျွန်တော်ကိုမယုံမုံနဲ့ဝိုင်းစားနှောက်နေကြပါတယ်။စိတ်ပူမိတာတစ်ခုကကျွန်တော်နဲ့တွဲရိုက်တဲ့မင်းသမီးတိုင်းစွန်သွားကြတာ။ဝါလဲကျစ်ပြီးဆိုတော့မယုံမုံလဲစွန်သွားမလားဆိုပြီးတော့ရီမောစွာပြောပြခဲ့ပါတယ်။တယောက်ဆောင်စီတဝင်းကကျွန်တော်အမှုပညာအလုပ်တွေဆက်လက်ပြီးတော့ကြိုးစားနေမှာပါ။ပရိသတ်တွေစီကိုလည်းအမြဲတမ်းအကောင်းဆုံးပုံစံချပြနိုင်အောင်အကြိုးစားနေမှာပါဆိုပြီးအင်တာဗျူးကနေတဆင့်ပြောကြားလာခဲ့တာပဲဖြစ်ပါတယ်ရှင်။